ရန်ကုန်တိုင်းတရားလွှတ်တော်တရားသူကြီးချုပ်နေရာအတွက်လက်ရှိရန်ကုန်တိုင်းတရားလွှတ်တော်တရားသူကြီးအဖြစ်တာဝန်ထမ်းဆောင်နေတဲ့ဦးလာရေးကိုနိုင်ငံတော်သမ္မတကအဆိုပြုခဲ့ပါတယ်။ဒီနေ့ရန်ကုန်တိုင်းလွှတ်တော်ရေးပေါ်စည်းဝေးမှာရန်ကုန်တိုင်းတရားလွှတ်တော်တရားသူကြီးချုပ်အသက်ခံနိုင်ဖို့နိုင်ငံတော်သမ္မတကအဆိုပြုပေးပို့လာတဲ့အမည်စင်းကိုလွှတ်တော်မှကြေညာခဲ့တာပါ။ရန်ကုန်တိုင်းတရားလွှတ်တော်တရားသူကြီးချုပ်ဦးဝင်းစွေကတပ်ပြစ်ပင်စင်တဲ့တာဝန်ကနေအားယူသွားတာကြောင့်တရားသူကြီးချုပ်အသက်တဦးကိုခန့်ရတာဖြစ်ပါတယ်။တရားသူကြီးချုပ်အဖြစ်အမည်စင်းတင်သွင်းခံခဲ့ရတဲ့ဦးလှရေးကအသက်63နှစ်ရှိပြီဖြစ်ပြီးရခိုင်ကနေပြည်တော်တရားရုံးချုပ်မှာညွှန်ကြားရေးမှူးတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။ဦးလှရေးကသတ်မှတ်ထားတဲ့ရည်ချင်းတွေနဲ့ကိုက်ညီတဲ့သူဖြစ်တယ်လို့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။ဒီနေ့မှာအမည်စင်းတင်သွင်းခဲ့ပြီးဆက်လက်ကျင်းပမယ့်လွှတ်တော်အစည်းအဝေးတွေမှာတော့အတည်ပြုခံအတားနဲ့စံသစ္စာကျင်းနာတွေကိုပြုလုပ်သွားမယ်လို့သိရပါတယ်ရှင်။